Okay ခင်ဗျာဖုန်းတစ်လုံးဝယ်တော့မယ်ပေါ့နော် stereo speaker ပါရမယ် battery လည်းခံရမယ်4သိန်းကျော်သုံးမယ် game ဆော့မယ်ဆိုလို့ရှိရင်ဒီဖုန်းဝယ်ပါလို့ပြောလို့ရတယ်ဒါပေမဲ့လဲပေါ့နော်လူအလိုကတော့နံမလိုက်နိုင်နဲ့ခင်ဗျားတို့ကြိုက်လှပါကြီးရဲ့ဆိုတော့ price to performance ကိုပေးပြန်တော့လေ marketing လုပ်လို့ဆိုပြီးတော့ခရက်ထားကြပြန်ရောဆိုတော့ဒီဖုန်းကနောက်ပိုင်းဒီခရက်တွေနည်းနည်းထနေတဲ့ဖုန်းအမျိုးအစားတစ်ခုလို့ပြောလို့ရတယ်။တော်ဘယ်လိုပြောမလဲနှစ်ပိုင်းကွဲနေတာပေါ့နော်။ကြိုက်တဲ့သူတွေကလည်းကြိုက်တယ်မကြိုက်တဲ့သူတွေကလည်းဗျာပြောရရင် hater တွေကလည်း reviewer တွေကညှိုးလို့ဆိုပြီးတော့အမြင်ကတ်နေကြတယ်။တကယ်တမ်းကညှိုးနေဆိုတာအကြောင်းတော့ရှိတယ်ပေါ့နော်။ဒီကောင်တွေကိုညှိုးနေဆိုတာအလကားနေရင်ပတ်စံပေးလို့အကောင်းပြောနေတာတော့မဟုတ်ဘူး။သူ့ရဲ့ဈေးတန်းမှာကောင်းနေတာ။တခုတည်းထားရမှာကကျွန်တော်တို့ကဒီဖုန်းကို4သိန်းကျော်ဆိုတော့အချက်နဲ့ပြောနေတာ။ကောင်းတယ်မကောင်းဘူးဆိုတာကကျွန်တော်တို့ဈေးနဲ့ရှင်ပြောတာပေါ့နော်ဟိတ်တာတွေကိုလည်းတော့အပြစ်လည်းတော့အယမ်းမတင်ချင်ဘူးတော်တော်များများဒီဖုန်းကိုမကင်ကြည့်ပဲမကြည့်ကြည့်ဘူးပဲပြောနေကြတဲ့သူတွေကနည်းနည်းများတယ်ဆိုတော့ဒီဟိတ်တာတွေအဓိကပြောကြတဲ့အဓိကထောက်ပြကြတဲ့အချက်ပေါ့နော် Helio G99 ဆိုတဲ့ကောင်ကကောင်းတဲ့ SoC မဟုတ်ဘူး gaming ဖုန်းဘာညာလို့ပြောရလောက်အောင်ကောင်းတဲ့ SoC မဟုတ်ဘူးပေါ့ရေရှည်အသုံးမခံပါဘူးပေါ့Okay အဲ့ဒါကိုတစ်ခုချင်းစီကျွန်တော်ပြန်ဖြေပေးမယ်ဗျာ Helio G99 ဆိုတဲ့ကောင်ကဒီဈေးမှာအခုဒီ industry ထဲမှာရနိုင်သမျှထဲမှာအကောင်းဆုံး SoC တွေကတစ်ခုပဲဒီဈေးဖုန်းအသစ်တစ်လုံးဒီတက်ကောင်းတာရနိုင်တယ်ဆိုလို့ရှိရင်လည်း official တော့မဟုတ် official ဝင်တာတော့မဟုတ်တခြား official ထဲမှာပဲဒီတက် price to performance ပိုကောင်းတဲ့ SoC ရှိတယ်ဆိုလို့ရှိရင် comment မှာသာလာမှန်းလိုက်တော့ရေရှည်အသုံးမခံဘူးဆိုတာဘာကိုပြောတာလဲအဲ့ဒါကိုပြန်မေးရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တော်ရုံတန်ရုံ entry level mid range level ဖုန်းတွေကိုဘယ် company ကမှ software update 9နှစ်ကတော့မပေးဘူးအဲ့ဒါကိုလည်းမကောင်းတော့သွားပြောလို့မရဘူးဒီလောက် entry level mid range level ဖုန်းတွေထဲမှာရေရှည်အသုံးခံနေဆိုတဲ့ဖုန်းကဘယ်လိုဖုန်းမျိုးကိုပြောတာလဲပေါ့နော်အဲ့ဒါကိုတစ်ချက်ပြန်မေးရလိမ့်မယ်ပြောရရင်ဗျာမြန်မာငွေ4သိန်း5သိန်းဆိုတာကအရင်လောက်တန်မိုးမရှိတော့ဘူးအဲ့ဒါကိုပဲမေးနေကြသလားတော့မပြောတတ်ဘူးပေါ့နော်ပြောရရင်ဒီဖုန်းရဲ့တန်ဖိုးကဒေါ်လာ100ကျော်150ဝန်းကျင်လောက်ပဲရှိတယ်အရင်နှစ်တွေထဲမှာထက်ခါမြင်ခဲ့ရတဲ့ Snapdragon 680ဆိုတဲ့ကောင်ကြီးထက် gaming performance မှာအများကြီးတာတယ်ဒီလောက်ပဲသုံးကျင်တဲ့သူအတွက်ကဒီဈေးလောက်ပဲသုံးကျင်နေဆိုတဲ့သူအတွက်က Helio G99 ဆိုတဲ့ကောင်ကအတော်ကောင်းတယ်ဗျာကဲပြက်ကြရောဒီတက်တော့ထပ်ပြီးတော့ကျွန်တော်မရှင်းပြတတ်တော့ဘူးဆိုတော့ဒီဖုန်းကကြီးလိုက်လို့ရှိရင်သူ့ထက်ဈေးပိုကြီးမယ်လို့ခံစားရတယ်ပေါ့နော်အရှိတ်ဘက် screen မှာဆိုလို့ရှိရင်လည်းတခြားဒီဈေးဝန်းကျင် brand တွေမှာလိုမျိုးသွား teardrop notch တွေပါညာနေမဟုတ်ဘူး punch hole နဲ့ဖြစ်မယ် body က all plastic ဒါပေမဲ့ design လေးဆန်းမယ်ဒါပေမဲ့ build quality ဘိုင်းမှာတော့သူကအရင်ကြီးသေသက်လှပနေတာမျိုးတော့မဟုတ်ဘူးကင်ကြည့်လိုက်လို့ရှိရင်တော့အများဆုံး mid range level လောက်ပဲရှိတဲ့ဖုန်းဆိုတာတန်းပြီးတော့တည်တာသေးတယ်ဒါပေမဲ့တယောက်ကိုဗျာခင်ဗျမျက်စိမှိတ်ခိုင်းထားလိုက်ပြီးတော့ဒီဖုန်းကိုကင်ခိုင်းထားလိုက်ဒီဖုန်းကဘယ်လောက်ပေးရမလဲပေါ့သူပြောပြတဲ့သူဖြေပြမဲ့ဈေးနဲ့တကယ်ဒီဖုန်းရဲ့ဈေးနဲ့ကိုရှင်းကြည့်လိုက်ဒီဖုန်းရဲ့ဈေးကနည်းနည်းလေးနည်းလိမ့်မယ်ဆိုလိုချင်တာတော့မဆိုးဘူးပေါ့ဒါပေမဲ့ flagship level တော့မမျှော်လင့်နဲ့ပေါ့ Okay display က off axis ပေါ့နော်ဒီကောင်းရဲ့ phone display ကဒီဘေးနားလေးကနေပြီးတော့နည်းနည်းကြည့်လိုက်မယ်ဆိုလို့ရှိရင်နည်းနည်းလေးအယောင်ပြောင်းတယ် color shift ဖြစ်တာပေါ့နော်ဒါပေမဲ့ဒီကောင်းရဲ့ specification အရာတော့မိုက်တယ်သူက 1080p 120Hz ဖွယ်ဖွယ်ကြီးဖြစ်နေတာမျိုးတွေ brightness ပုံစံလောက်တာမျိုးတွေတခုမှမရှိဘူးအကုန်အဆင်ပြေတယ် game ဆော့မလားရုပ်ရှင်ကြည့်မလားအကုန် good တယ်ဒါပေမဲ့ OLED တွေကိုတော့မှီမှာမဟုတ် OLED လောက်ကတော့ IPS LCD ကကောင်းနိုင်မှာမဟုတ်သူ့ရဲ့ကင်မရာကဒီဈေးအနေနဲ့ဒီဖုန်းနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်မထင်ရဘူးတော်တော်လေးအဆင်ပြေတယ်ကျွန်တော်တို့ကပုံမှန် gaming phone လို့ပြောလိုက်ပြီဆိုလို့ရှိရင်တော်တော်များများကင်မရာမကောင်းတော့ပါဘူးဆိုပြီးတော့ပြစ်တွေးပလိုက်တာကြိုပြီးတော့အဲ့လိုမျောလင်းချက်ကို short ချထားပလိုက်တာပေါ့နော်ဒါပေမဲ့ဒီကောင်လေးကတော့သူ့ရဲ့ထုတ်ပေးတဲ့ဓာတ်ပုံတွေက punchy ဖြစ်တယ် color လေးတွေစိုးတယ်အပြစ်ပြောပါဆိုလို့ရှိရင်တော့နည်းနည်းလေး artificial ဆန်တယ်သူက contrast ကိုဆွဲတင်ထားတာနည်းနည်းတိတာတယ်ဥပမာအပြင် shadow က detail တွေပါညာဆိုလို့ရှိရင်မမြင်ရတော့ဘူးဒါပေမဲ့ overall အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ကြည့်လို့ကောင်းတယ် Okay ဆိုတော့ gaming မိုင်းဘယ်နာအစပြောရမလဲပေါ့နော်ပုံမှန်အပြင်ကျွန်တော်တို့ဒီဈေးဝန်းကျင်ဖုန်းတွေကို review လုပ်တဲ့အခါမှာ gaming မိုင်းကိုထဲထဲဝင်ကိုထည့်မပြောဘူးဘယ်လောက်ထိမျှော်လင့်လို့ရမလဲဆိုတော့လူတိုင်းခံမှန်းနိုင်ကြတယ်ပေါ့နော်အများကြီးမျှော်လင့်လို့မရဘူးဖုန်းပေါ်မှာခင်းကောင်းကောင်းဆော့ချင်ဒီဈေးနဲ့မဖြစ်နိုင်ဘူးလို့ပဲကျွန်တော်တို့တန်းပြောပလိုက်တာများတယ်ပုံမှန် casual လောက်ပဲဆော့တယ် setting တွေအမြင့်ကြီးမလိုဘူးဆိုလို့ရှိရင်တော့ဆော့ချင်တော့ဆော့လို့ရတယ်အရန်ကောင်းမှာမဟုတ်ဘူးလို့ကျွန်တော်တို့ပြောလို့ရှိတယ်ဒါပေမဲ့ဒီဖုန်းမှာကတော့ဒီအပိုင်းကိုထည့်ပြောမှရမယ်ပေါ့နော်သူကလည်း gaming phone ဆိုတဲ့ပုံစံနဲ့ marketing လုပ်ထားတာ哦
ဆိုတော့ဒီနေရာမှာ gaming phone လို့ပြောရခြင်းဒီ game တိုင်းကို setting အမြင့်ဆုံး FPS အများဆုံးနဲ့ဆောက်လို့ရမယ်လို့ပြောချင်တာမဟုတ်ဘူးဈေးတန်းတူတခြားဖုန်းတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင် gaming mic ကိုပို့ပြီးတော့အာရုံစိုက်ထားတယ်လို့ပြောချင်တာ။ smooth အဖြစ်ဆုံး graphics အကောင်းဆုံးကတော့ဆောက်လို့ရမှာမဟုတ်ဘူးဆိုပေမဲ့ပြောပြီးသားစကားပဲထက်ခါပြောရမယ်ဆိုလို့ရှိရင်တော့ဒီဈေးမှာဒီတက်ကောင်းတဲ့ performance မရှိဘူး storage တွေ RAM တွေမှာလည်း 8GB 256GB ဖြစ်တဲ့အတွက်တခြားဖုန်းတွေရဲ့ entry level ပေါ့နော်6128တို့8128တို့ထက်တော့မိုက်တယ်ဗျာဒီနေရာမှာက 8GB က 6GB ထက် game ကိုဆောက်လို့ကောင်းသွားမယ်လို့ထင်လို့ရှိရင်တော့အဲ့ဒါတော့မဟုတ်ဘူးအဲ့ဒါမှားတယ်အဓိက limiting factor SoC ဆိုတော့ 6GB Helio G99 သုံးထားတဲ့တခြားဖုန်းတစ်လုံးနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ပိုကောင်းမယ်လို့ပြောလို့မရဘူးဒါပေမဲ့ဘာပဲပြော multitasking မှာ app တွေပိတ်မသွားဖို့အထောက်အကူပြုတယ်ပြီးတော့ 256GB storage ကတော့ 128GB storage နဲ့နှစ်ဆပိုများတယ်နှစ်ဆပိုကောင်းတယ်လို့တော့ပြောတာတော့ဘယ်သူမှညင်းမဲ့လူမရှိတော့ဘူးလို့ထင်တယ်။ Okay ဆိုတော့ game ဆောက်မယ်ဆိုလို့ရှိရင်တခုမိုက်တာကဒီကောင်းရဲ့ battery က 6000 mAh ဖြစ်တဲ့အတွက်ပုံမှန်ဖုန်းတစ်လုံးထက်တိတိတတ်တာပိုခံတယ်ပုံမှန်ဖုန်းတစ်လုံးကဗျာ9နာရီခံမယ်ထားလိုက်ဒီဖုန်းက6နာရီကျော်လောက်ရမယ်ဆိုတော့အဲ့လို battery အကြီးကြီးဖြစ်သွားလို့လေဖုန်းကအရင်လေးဝါတာအရင်ထူသွားတာမျိုးမရှိဘူးပုံမှန်ဖုန်းတစ်လုံးလိုမျိုးပဲရုပ်ရှင်တွေတနေကုန်ကြည့်ကြပဲဖြစ်ဖြစ် game တနေကုန်ထိုင်ဆော့တာပဲဖြစ်ဖြစ်ခမားကိုစိတ်ပြက်စေမှာမဟုတ်ဘူးအားပြန်သွင်းမယ်ဆိုလို့ရှိရင်လေ45W နဲ့အားပြန်သွင်းလို့ရမယ်ဆိုတော့သူ့ရဲ့6000 mAh battery အကြီးကြီးကိုတနာရီကျော်နဲ့ပြည့်မယ်ဗျာမိနစ်20ကျော်လောက်သွင်းလိုက်မယ်ဆိုလို့ရှိရင်တဝက်လောက်ရပြီဆိုတော့မြန်မာနိုင်ငံနဲ့အတော်ကြိုက်တယ်သူ့ရဲ့ stereo speaker အကြောင်းရောဒီဈေးဝန်းကျင်တခြားဖုန်းတွေထက်ပိုမိုက်တဲ့ haptic feedback တွေအကြောင်းရောပုံမှန်မြင်နေကြ gaming experience တက်ပိုကောင်းတဲ့ experience ကိုရနိုင်လိမ့်မယ်ဆိုတော့ဒီဖုန်းကဘယ်လိုလူတွေအတွက်အဆင်ပြေမလဲပြောရရင်ဗျာ hater မဟုတ်တဲ့လူတိုင်းဒီပါ brand အစွဲကြီးမားမားပြင်းထန်မရှိတဲ့သူတိုင်းနီးပါးနဲ့ဒီဈေးသုံးမယ် game ဆော့မယ်ဒီဈေးမှာအကောင်းဆုံး game ဆော့ဖို့အတွက် experience အကောင်းဆုံးကိုလိုချင်တယ်ဆိုတဲ့သူတိုင်းအတွက်အဆင်ပြေတယ်ခင်ဗျားတို့ရောဘယ်လိုထင်လဲဒီဈေးမှာဒီထက်တန်တဲ့တခြားဖုန်းပါရှိသေးလဲကျွန်တော်ပြောတာကိုလက်မခံမှုဆိုလို့ရှိရင်လည်းအောက်က comment တွေမှာပဲထုံးစံနိုင်မယ်ဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့